Welcome ကကျွန်တော်ကတော့ဒီလိုမျိုးဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ Minecraft hack ကိုဘယ်လိုတောင်းရမလဲဆိုတော့ကိုကျွန်တော်ကူညီပေးတော့မှာဖြစ်ပါတယ်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ဗီဒီယိုလေးကို VPN နဲ့ခံပြီးတော့ကြည့်လို့မရရင်တော့မှ like and subscribe လေးတွေနဲ့ကူညီပေးကြပါဦးbrother တွေsubscriber မောင်းကြည့်ပြီးလို့ရှိရင်လည်းတခုလို့လို့ရှိပါတယ်အဲ့ဒါစလိုက်အောင် let's go Minecraft ပတ် download တော့ဆိုရင်တော့ကျွန်တော်တို့ Telegram ဆိုတဲ့ဟာလေးပဲပါတယ်အခုဗီဒီယိုရဲ့ description မှာကျွန်တော်ရဲ့ Telegram channel လေးကိုချပေးထားပါမယ်ခင်ဗျာ description ထဲမှာဝင်လိုက်တော့တို့လေးပုံကြည့်လိုက်ပါခင်ဗျာ Okay ဒါကတော့ကျွန်တော်ရဲ့ description ဖြစ်ပါတယ် description ဝင်နည်းလေးပါအဲ့ဒီ Telegram လေးနဲ့ဝင်မှာဝင်လို့ရှိရင်တော့ VPN ခံမှုမှာပါမယ်နော်ကျွန်တော်သုံးတဲ့ VPN ကတော့ Champion VPN ပဲဖြစ်ပါတယ်ဝင်လိုက်တာနဲ့ကျွန်တော်ရဲ့ Telegram channel လေးကိုရောက်သွားမှာဖြစ်ပါတယ်ခင်ဗျာအဲ့အပေါ်ဆုံး Minecraft 1.1.16 ကိုထားအောင်ပါ shader နဲ့ add-on တွေထည့်ရတာပို့အဆင်ပြေလို့ကျွန်တော်အဲ့ဒါ recommend ပေးချင်ပါတယ်ခင်ဗျာအဲ့ဒီများလေးနေရာမှာအခုလိုမျိုး file လေးပေါ်လာပြီဆိုရင်ထောင်းပြီးပါပြီအဲ့ဒီကြရင် file ကိုနှိပ်လိုက်ပါနှိပ်ပြီးရင် install ကိုလုပ်လိုက်ပါအဲ့ဒါဆိုရင်တော့တင်အောင် Minecraft ပတ်ကိုအောင်မြင်စွာထောင်းပြီးဆော့နေပါပြီခင်ဗျာအဲ့ဒီမှာ shader image တွေလည်းရှိပါတယ်ခင်ဗျာဘိုင်ဘိုင်တော့ထပ်ပိုကောင်းတဲ့ဗီဒီယိုတွေနဲ့ဒီမှာပြန်လာခဲ့ပါမယ်ခင်ဗျာဗီဒီယိုလေးကိုကြိုက်နေတဲ့ရင်တော့ like and share subscribe လုပ်ဖို့မမေ့နဲ့နော်